အမှန်တိုင်းပြောရရင်လေအဲဂျယ်နီစဉ်းစားလဲဆိုတော့အလိုပေါ့နော်ဂျယ်နီဖြစ်ချင်တဲ့အဲ့လိုမျိုး idea နဲ့ပြင်းပြင်းဖြစ်ချင်တာကတော့ရှိရောရှိရဲ့ဒါပေမဲ့အဲ့ဒါကတော့ဒီမှာတော့လောလောဆယ်သူများရေရောမရှိသေးဘူးပေါ့နော်မသိသေးဘူးဂျယ်နီအဲ့လိုအရင်ဟိုညှိနှိုင်းအရင်သိရမလားသူများချားတဲ့ပုံမျိုးညှိနှိုင်းရတာပေါ့စကားပြောရတော့အရင်စိုက်တာပေါ့လို့ညှိနှိုင်းရရင်လုံတားလှုပ်ချင်အဲ့လိုမျိုးလေးကုန်ခံရတဲ့လှုပ်တယ်ရဲလှုပ်ချင်အဲ့ဘာလို့ဟိုအဲ့ဒါလေးကလေဟိုကိုကပြောပြလိုက်လို့သူတို့အဆင်ပြေသွားတယ်ဆိုတဲ့ဟာလေသူတို့ပျော်သွားတယ်ချိန်နဲ့သွားတယ်အဲ့ဒါလေးကိုစိုက်အဲ့ feeling လေးကိုကြိုက်အဲ့လိုမျိုးလေးအဲ့လေးလုတ်ချင်တယ်ပေါ့နော်အဲ့လိုမျိုးကတော့ဒါစီးပွားရေးရေလို့တော့လောလောဆယ်တော့မဟုတ်ဘူးပေါ့ဒါအခုကတော့အပျော်ပေါ့နော်ဒါပေမဲ့နောက်ပိုင်းတော့အဲ့ဒါလေးရောနည်းနည်းစိတ်ဝင်စားလာလို့သူများလည်းမလုတ်သေးရောလေဟုတ်အကျိုးဆောင်တော့အဲ့လိုသဘောမျိုးပေါ့နော်အကျိုးဆောင်သဘောမျိုးပေါ့နင်းနီးဆက်ဆက်ပေါ့စပြီးတော့လုံးမလုတ်ပါဘူးအဲ့လိုသူများပြောတာလေးအဲ့လိုမျိုးခွန်အားပေးရလေးတွေကအဲ့လိုလေးကြည့်ရောကိုလည်းခွန်အားရကိုကလည်းလေးပေါ်ချင်တယ်သူဆိုတော့လေအဲ့လိုမျိုးကိုနဲ့ညာလိုက်မလားလို့ပေါ့ဒါဒီဒါကတော့ဒါပေမဲ့အဓိကတော့ကိုအနုပညာလုပ်ငန်းကတော့အဓိကပါပဲဟုတ်အနုပညာနဲ့ဆက်နွယ်တဲ့လုပ်ငန်းတွေကိုတော့ပို့ပြီးတော့ဦးစားပေးပြီးလုပ်ပြမယ်ဥမာအဲ့လိုခုနပြောသလိုအကတင်နှန်းဖွင့်တာမျိုးအဲ့လိုမျိုးစတူဒီယိုလုပ်တာမျိုးအဲ့လိုမျိုးလေးပေါ့အဲ့ဒါတော့ပို့ပြီးတော့လုပ်ဖြစ်မယ်ထင်ပါတယ်ကိုကတော့ဝါသနာပေါ့ဟုတ်ဝါသနာအဲ့ဒါကျတော့လုပ်ငန်းနာမည်တက်ဖို့တော့နည်းနည်းအဲစဉ်းစားအောင်မယ်အဲ့ဒါကြောင့်မို့လို့လေရောနောက်နိုင်ငံတွေမှာတော့ရှိရပါတော့ဒါပေမဲ့ဒီမှာကျတော့အဲ့လိုမျိုးကတိတ်ပြီးတော့တိုက်ပြီးတော့မတွေ့ဘူးဒီသားစုတွေတည်းကပဲပြန်ပြီးတော့ခီးရဲကြအော်တရားတရားဟိုမတည့်တဲ့လူနည်းကူကတည့်အောင်လုပ်ပေးတာအဲ့လိုမျိုးလေးအဲ့လိုမျိုးလေးအဲ့ဒီအိန္ဒိယလေးကောင်းတယ်နော်ဟုတ်အဲ့ဒါဘယ်လိုငငယ်ကလေးရလားငငယ်ကလေးရဂျင်းကြီးကငငယ်တော့ကဂျင်းကြီးကအတန်ကပြောဖို့မယ်ထင်တယ်ဂျင်းကြီးရဲ့အတန်ကလေအိမ်ကလူကြီးတွေအောင်ပါလေစကားသိမပြောပါနဲ့ရင်ကျက်လို့ပြောမှုတယ်ဂျင်းကြီးကအဲ့လိုမျိုးအဲ့လိုမျိုးအတန်နဲ့စကားပြောအဲ့လိုမျိုးအတန်ဆိုလေနားတော်ဟာအဆင်မပြေကိုကိုရိုင်းလည်းအဲ့လိုမမောတယ်စကားပြောတာအဲ့လိုမျိုးစကားမျိုးမပြောခဲ့ရလို့လားမသိဘူးအဲ့လိုနည်းနည်းအတန်ထွက်လာတဲ့အချိန်မှာအရင်စကားပြောချင်တယ်ဘလို့ပြောချင်မှမသိဘူးထိလို့မရအောင်ပြောချင်တယ်အဲ့တော့ငငယ်တော့ဟိုအစီအစဉ်တွေမှာလည်းပြောတာအမှပဲဟုတ်တယ်အမအဲ့တော့နားထောင်မှုလည်းမလားဂျန်နီအတန်ကအော်အော်ကြီးအဲ့လိုအော်အော်အတန်ပြာကြီးပေါ့နော်အဲ့လိုမျိုးမထွက်တထွက်နေရလို့ထွက်လိုက်မထွက်လိုက်လို့ဖြစ်နေတာအဲ့ဒါအခုကရောကိုနဲ့ပြောကြတော့အဲအဲ့လိုလည်းမဟုတ်ပါဘူးသဘောကျလားဆိုတော့သဘောမကြအောင်သူများရဲ့တန်လေးဆိုချိုးအီးငါလိုတန်လေးသဘောကြကို့အတိုင်းကြတော့နည်းနည်းတော့အော်အော်ကြီးလည်းဖြစ်တယ်ရောရှက်ရှာကြီးလည်းဖြစ်တယ်ဒါပေမဲ့ဒါဆိုစကားပြောရင်ဒါလိုသင်းဆိုရင်တော့အဲ့လိုအဲ့လိုဟုတ်တယ်ဟုတ်တယ်အဲ့လိုလေးတော့ထူးကြဖြစ်တယ်ဟုတ်အဲ့တော့ဒါဒီကို့အတိုင်းကြတော့လို့အဲ့မတန်ရလဲဒါသိမတွေ့ဘူးเนาะဒါဆိုတော့တဲ့မှာလေဟုတ်တယ်ဟိုဟာဟိုပရိသတ်တွေရောပေါ့เนาะတော်တော်များများပြောကြတယ်အဲ့ဆိုတော်တွေတင်းကလည်းကျွန်တော်အဲ့လိုဝေဖန်တာအကြံပေးတာပြောကြရပါလဲဆိုဂျင်းကြီးရဲ့အတန်လေးရတယ်သူများနဲ့မတူထူးခြားတဲ့အတန်လေးတခုပေါ်တယ်ပေါ့။အမဒီအတန်နားထောင်လိုက်တဲ့အချိန်ဒါဂျင်းကြီးစာအဲ့လိုမျိုးတည်ရဲ့တဲ့ဟုတ်။အဲ့တော့ဒါအဲ့လိုမျိုးဒီလိုမျိုးအတန်ကိုပတ်သက်ထားတဲ့အတွက်ကိုကလည်းပဲဒါသင်းအစ်တစ်တွေဖြတ်ပြီးတော့ဇက်တိုက်ဘာဖြစ်လို့မလုပ်ဖြစ်တာလဲ။အမှန်တိုင်းပြောရရင်တော့လေတစ်ချိန်တစ်ခါတော့ဂျင်းကြီးဟိုပေါ့နော်စိတ်ကိုလည်းအဲ့လိုလိုက်မိရပါတယ်။အဲနောက်ပြီးတော့အစားတောက်ကျန်းခဲ့ရလဲပါတယ်။ပြီးတော့အရန်လဲဝါခဲ့တော့လေကိုကကိုစိတ်ကြက်ကြဝလာတာကိုပြောင်မလုပ်ပဲနဲ့ငါဝလာတယ်ဆိုပြီးစိတ်တက်ကြပြီးတော့မှန်ကြည့်ရောကိုကယုံကြည်မှုရောယုံကြည်မှုရောပြီးတော့ယုံကြည်မှုကရောတော့ပြင်မထွက်ရဲဘူးထွက်ရတော့အိမ်ထဲပုံတာများတော့ပို့ဝါအဲ့မှာတန်ရာကြီးကလည်းမုံလုံးဆက်ကူကန်နေချင်းကဝါတဲ့ဝလာတယ်ဆိုတော့အဲ့တော့အရင်လူကလေဟိုဘယ်လိုပြောမလဲကိုကကိုလူရှိသူချေထွက်လို့ကွာ confidence ပျောက်သွားတယ်ယုံကြည်မှုမရှိရတဲ့လူတယောက်ကအသိစင်မပြေရောလူပညာရှင်ဆိုတာကဘာပဲပြောသူများရဲ့အရှိမသူများကကြည့်ရင်ပုံသက်တေကောင်းဖြစ်ရမယ်အတွက်ကြောင့်မို့လို့ကျွန်တော်ငါတော့ဖြင့်ရအောင်တော့ short မယ်ငါအားစားရည်လုံနေရဲ့သူလူတိုင်းသိရဲ့အရင်တော့ကလည်းမယ်နေတယ်ဆိုရတယ်ဒါကြီးလားဆိုပြီးပြောခံရတာရှက်ဖို့ကောင်းပါတယ်ဆိုတော့အဲ့လိုမျိုးပြန်ပြီးတော့ကိုယ့်ဟာကိုစိတ်ပြန်ထည့်ပြီးတော့ပြန်လုတ်တယ်ကိုယ့်ဟာပုံမှန်ပြန်လုတ်တော့အခုပြန်ပိန်သွားတော့ပြန်ပြီးတော့လူပညာကိုပြန်ပြီးတော့လုတ်ဖြစ်တယ်ပေါ့နော်အရင်ထပ်ပုံပြီးအားစိုက်ပါမယ်ဟုတ်ဆောလုံးပေါ့ဒါ50လုံးပဲဗားလေးရှိတယ်ဟိုပိတ်တော့ပဲလူပညာအခုလောလောဆယ်ဂျန်နီတချင်းအစ်စ်တက်ပုတ်ပေါ့နော်ဂျန်နီအခုတဲနေတယ်ဒီလကုံအပီးဆိုပဲပေါ့နော်အနောက်လာထဲမှာတော့တချင်းတစ်ပုတ်ပြီးပါမယ်ရှင်ဟုတ်လောလောဆယ်ရောဒီလထဲမှာတော့ဂျန်နီခုနပြောတဲ့ catch up with ketra ဆိုတဲ့ program လေးကိုပိတ်သက်အားပေးပါအောင်လို့